ရှေးကြီးမှုဒုက္ခခံစားနေရခြင်းအတ္တသမားစီးပွားရေးလုပ်ငန်းရှင်တို့ကြောင့်စံစင်းမြင့်တက်လာခဲ့တာဖြင့်အများပြည်သူတွေရဲ့စိုးရိမ်စိတ်တို့ကြောင့်ဝယ်ယူစူးစမ်းမှုတွေရှိလာတာမို့စံစင်းနှုန်းတွေအရင်နှစ်ထက်မြင့်တက်လာခဲ့ပါတယ်ပြည်သူတွေဒုက္ခရောက်နေတဲ့ကြားထဲအခြေခံစားသောက်ကုန်စည်းနှုန်းတွေပါမြင့်တက်လာမယ်ဆိုရင်အခြေအနေပိုဆိုးလာနိုင်တာကြောင့်အမြတ်အစွန်းတွေကိုခဏမေးထားပြီးပူးပေ
ချိန်ဆက်သုပ်ပုံတွေပါတက်လာတဲ့ခါကျတော့အဲ့တော့ဒါတွေကိုဝယ်ပြီးလှူဒန်းရတဲ့နေရာမှာလည်းနည်းစည်းကြည့်တာပေါ့ပိုးအောင်ဆောင်ရတဲ့နီလန်းကိုပဲကျွန်တော်တို့ကအားပေးခြင်းနဲ့အဲ့တော့ဒီအစိုးရဘက်ကောနောက်ပြီးတော့ဒီကုန်တယ်တွေဘက်ကရောပူပေါင်းပြီးတော့ဆောင်ရွက်နိုင်မယ်ဆိုလို့ရှိရင်တော့ဒါဒီကုန်စင်းတော့ထိန်းလို့ရပါတယ်ညှိနှိုင်းလို့ရပါတယ်ဒီကာလကကျွန်တော်မြန်မာပြည်သူတွေအားလုံးရဲ့အခက်အခဲကာလကြီးအကြက်တဲကာလကြီးအဲ့အကြက်တဲကာလမှာဆိုတဲ့ခါကျတော့အမျက်ဆုံးဆိုတာလေးကိုဟလာခဏမေးထားလိုက်ပြီးတော့လုတ်ပေးနိုင်တာကိုလုတ်ပေးလိုက်ခြင်းအပြင်ဒါကတော့တကယ်အမျိုးသားရေးတာဝန်တရားထမ်းဆောင်တာပဲလို့ကျွန်တော်အဲ့လိုမြင်တာလက်ရှိအခြေအနေမှာဝယ်လိုအားတွေများလာတာမို့စံစေး3000 4000လောက်မြင့်တက်ခဲ့တာမျိုးရှိခဲ့ပြီးဈေးကွက်လည်းမတိမငြိမ်ဖြစ်နေပါတယ်ဒါပေမဲ့တူလောင်ထားတဲ့စံတွေထင်သလောက်ပစ္စည်းတာမျိုးမရှိခဲ့လို့စိတ်ပူစရာတော့တိတ်မရှိဘူးလို့ဆိုပါတယ်ဒီနေ့မိုးရသည်မှာမနစ်ကနဲ့စာရင်တော့ဆန်စင်းလုံးနည်းနည်းလေးမြင့်တယ်ဒါပေမဲ့အခုလက်ရှိသဘာဝဘေးအန္တရာယ်ကြီးရောက်တဲ့အခါကျတော့ရုပ်တရက်လူတွေရဲ့စိုးရင်ပူပန်မှုကြောင့်ဈေးနှုန်းကတိတ်ကို3000 4000လောက်ထိချက်ချင်းခုန်တက်သွားဆန်အနေနဲ့ကတော့ဒီလက်ရှိအချိန်မှာတော့တိတ်လိုအပ်ချက်မရှိနိုင်ဘူး။နောက်ဆန်အနေအားလည်းတကယ်တူလောင်ထားတဲ့ဒေတာတွေမှာရှိတယ်။ရေဘေးအန္တရာယ်မကျရောက်ခဲ့ဘူးပေါ့နော်။အခုမိုးရင်းကာလမှာအများအားရောင်းနေရောင်းတာရှိတယ်။ AI တိုင်းတွေမှာတကယ်တမ်းကျတော့မဆုံးရှုံးသွားဘူးပေါ့နော်။နိုင်ငံတော်ကရေကြီးမှုကြောင့်စိုက်ပျိုးမြေ1.3 million ကျော်လောက်ပျက်စီးဆုံးရှုံးခဲ့တာကြောင့်အရေးပေါ်ပြန်လည်စိုက်ပျိုးမှုတွေလည်းလိုအပ်နေပါတယ်။စံစဘာအစ်စ်ပေါ်ဖို့ကလည်း2-3 lakh လောက်လိုနေသေးတာမို့စံစည်းပြန်မတက်အောင်ထိန်းသိမ်းကြဖို့လည်းလိုနေပါတယ်။မြန်မာနိုင်ငံစံစဘာအသင်းချုပ်ကတော့သူတို့အနေနဲ့စံစည်းထိန်းချုပ်မှုတွေတက်နိုင်သလောက်ပြုလုပ်နေကြောင်းပြောပြခဲ့ပါတယ်။ဒီရေဘေးလူမဲ့လူတွေတပတ်လူတွေကိုစေတသာသာဆံဝယ်လို့ရအောင်လေဘူလာဝယ်ထားတဲ့အရင်နဲ့အိမ်မမြားတဲ့ဈေးနဲ့ကျွန်တော်တို့ပြန်ရောင်းချပေးတာဆောင်ရွက်ပေးခဲ့ပါတယ်။ဝယ်ယူစားလုံးနဲ့ပြည်ဒါစေတသာသာစားလုံးနဲ့အတွက်လက်ကားကုန်ကိုစာတန်ကြီးဖွင့်လို့ဆောင်ရွက်နေပါတယ်။အဲ့တော့အခြေခံအနေနဲ့ကျွန်တော်တို့အနေနဲ့ဒါဆန်စည်းဘက်ကကြီးမြင့်မှုကိုအထိုက်အယောက်ဒီကာဝယ်နေအောင်အခုလိုဆန်ဆန်လေးဖွင့်ပြီးရောင်းချပေးတာဖြစ်တယ်မဟုတ်နော်